ဒီမွေးကဘယ်လောက်ထိတွေ့စီဖြစ်လဲဆိုရင်ကျွန်တော်မှဒီမွေးပလင်ပေါင်း150ကျော်ကျော်ပြီပေါ့နော်ကျွန်တော်အဲ့လို collector ပေါ့နော် collect လုပ်တာဟိုဒီမွေးသူများဘေးမှာဘေးကဖြတ်သွားတာနဲ့ကျွန်တော် brand ကိုပြောနိုင်တယ်ဟုတ်ဒီမွေးနဲ့ပတ်သက်ပြီးတော့ blog တွေရိုက်ဖြစ်နေနောက်ပိုင်းလည်းအဲ့လိုမျိုးဒီမွေးပေါ့နော်ရောင်းချင်တဲ့ဆန္ဒတွေလည်းရှိတယ်ဒီမွေးကဘယ်လောက်ထိ crazy ဖြစ်လဲဆိုရင်ကျွန်တော်မှဒီမွေးပလင်ပေါင်း150ကျော်ကျော်ပြီပေါ့နော်ကျွန်တော်အဲ့လို collector ပေါ့နော် collect လုပ်ပါဟိုဒီမွေးသူများဘေးမှာဘေးကဖြတ်သွားတာနဲ့ကျွန်တော် brand ကိုပြောနိုင်တယ်ဟုတ်ဟုတ်ဘယ်ဘယ်တည်းကစပြီးတော့အဲ့ဒါကို collect လုပ်ကြာပြီကျွန်တော်ကမျက်မှန်စုရတာကြိုက်တယ်မျက်မှန်ယူတယ်ရေမွေးယူတယ်ခဏယူတယ်ပေါ့နော်အဲ့လိုမျိုးဘလော့ကတော့ကျွန်တော်ကကျွန်တော်ရေမွေး crazy ဖြစ်တဲ့အတွက်ကြောင့်မလို့ရေမွေးနဲ့ပတ်သက်ပြီးတော့ blog တွေရိုက်ဖြစ်နေ။နောက်ပိုင်းလည်းအဲ့လိုမျိုးရေမွေးပေါ့နော်ရောင်းချင်တဲ့ဆန္ဒတွေလည်းရှိရတယ်ပေါ့နော်။အဲအဲ့ဒါမျိုးလေးပေါ့။အဲ့ဒါလေးလည်းရှိသေးတယ်။အဲပြီးသွားလို့ရှိရင်တခြားဒီလေနာဆိုင်ဖွင့်ဖို့ပေါ့နော်။အဲ့ဒါကြီးလည်းလုပ်နေရပေါ့။ကိုစီမျိုးအတန်ကတော့ကျွန်တော်အရင်ကလေးကကြိုက်တယ်ပေါ့။ပြီးတော့အဲတချို့တစ်ချင်းတွေဆိုကိုစီမျိုးမထုတ်ရသေးဘူးနော်။ကျွန်တော်တို့နားထောင်ပူရလေးရှိတယ်။အဲအချင်းလေးလည်းအများကြီးရှိသေးတယ်အခုစီမှာ။အမနီယာချင်းလေးလည်းကျွန်တော်သဘောကျတယ်မနီယာနားထောင်နေအကလေးလေးနဲ့ဒါလေးလည်းနားထောင်ကြပါဦးလို့အသေးပဲအများကြီးရှိရတော့ဟုတ်ရှိတယ်ကျွန်တော်ရှိရကျွန်တော်တို့နဲ့အဲ့လိုမျိုးပေါ့နော်တို့ကျွန်တော်တချင်းထဲမှာတေးဥဆောင်ကြည့်နေတာပေါ့နော်ပြီးတော့ဒီနှစ်ယောက်စလုံးကအမှန်တိုင်းပြောရရင်ကျွန်တော်ထက်အများကြီးအတန်ကောင်းတယ်တကယ်အရင်မိုက်တယ်အတန်လေးကလုံးဝရုံနေအင်္ဂလိပ်လိုဆိုပြီးဆိုလို့ရှိရင်အာတကယ်ဘူလီဆိုနေတယ်လို့ပြောတော့တခြား language တချင်းတွေဒီကောင်ဆိုပါအင်္ဂလိပ်တချင်းအင်္ဂလိပ်အင်ဒိုတချင်းမျိုးအဲကိုရီးယားတချင်းမျိုးဆိုတာအဲ့လိုအဲ့လိုအကုန်ဆိုတယ်ဒီကောင်။အော်အဲ့တော့ပြောဒါ line နဲ့တော့ဒါဒီနည်းရောက်လဲဒီလိုခဏဒီကောင်ရှိရပေါ့။အဲကျွန်တော်ကတော့ reggae ပေါ့နော်။သူတို့က K-pop ပေါ့အဲ့လိုအဲ့လိုအဲ့တော့ဖြစ်ကောင်းလဲဖြစ်လာနိုင်တာပေါ့နော်။ဘာလို့ဆိုလူတွေကခင်နေကြတာပေါ့။ခင်နေကြတော့ခဏဒီဖြစ်ကောင်းလဲဖြစ်ကောင်းနိုင်တာ။ MP3 နဲ့လိုမျိုးပေါ့။မကင်လာလဲအစိုးလေးချင်းနေရဆိုတော့လေအကုန်တိုတက်မှုချင်းနေရရှိရတော့မင်းလိုက်တိုင်းမဆောင်နေဘူးပြောရတော့ပဲကိုကြည့်နေမလားမသိဘူးပြောပါအောင်ကိုတော်ကနိုင်ကြည့်နေမလားမသိဘူးဒေသာပြောတော့ဖိုင်နယ်ပေါ့နော်ဖိုင်နယ်တို့ M3 ဟိုတလောကအင်တာဗျူးဖြေဖို့ဆိုရန်ကုန်တက်လာတယ်လေအဲ့တော့အန်ဒရီယိုစက်ခိုင်းထားတဲ့တခြင်းကိုသူစုံမယ်ဆိုတာဗါလေဒီဇင်ဘာထွက်မယ်ဆိုလားမသိဘူးဟုတ်လားသူပြောထားတာသူကြေညာထားတာအဲ့ဒီဇင်ဘာထွက်မယ်ဒီဇင်ဘာထွက်မယ်ဆိုပြီးတော့ကြေညာထားတဲ့တခြင်းကအဲ့တခြင်းကအန်ဒရီယိုရေးခိုင်းထားတာလေအဲ့တော့ရန်ကုန်ရောက်တော့အဲ့ကောင်အန်ဒရီယိုထရိန်းခိုင်းတာပေါ့နော်ဟိုအခုစတူဒီယိုမှာပဲအခုအတန်ဖန်အင်ဂျင်နီယာပဲထရိန်းပြီးတာကိုရုပ်လေးကိုတော့ပေါ့နော်M3L တဏီကုန်လက်မှန်ချသွားတယ်အကိုရုပ်လေးရလဲနောက်ဆုံးစိတ်ပြတ်ပြီးတော့အဲ့သင်းကိုသူ့ဘာသူပဲဆိုပလိုက်တယ်ပြီးတော့အဲ့သင်းကိုဆိုလို့မရတော့ပါဘူးနောက်အစ်တဘုတ်ဆက်ပြီးပါလွယ်တဲ့တဘုတ်ဆက်ပြီးပါဆိုပြီးတော့ပြန်ပြောင်းပြောရတဲ့အချိန်နဲ့အခုတော့သင်းကဆိုမယ်ဆိုတဲ့သင်းကဆိုလို့မရတော့လို့ပြန်ပြောင်းပြီးတော့အစ်တဆက်ခိုင်းရတဲ့အချိန်နေပေါ့နော်တိုးတက်လာတာပေါ့တိုးတက်လာတာပေါ့တိုးတက်လာတာပေါ့အဲ့တော့မတော်တော့ယောက်ကရောအမအတန်ကိုကြားပြီးတော့ဘယ်လိုမျိုးလဲ recommend ပေးခြင်းလဲအမအတန်တစ်ခေါက်ကြားဘူးတယ်တခြားအဲ့ဒီတစ်ချင်းပေါ့အဲ့ country ပြတဲ့အချင်းဖွင့်ပြကြားလိုက်တယ်အဲ့နဲ့ပါလေပြောပါပြောအားဖြစ်ပါဦးကကောင်းမိုက်အောင်ပါတယ်အမကျွန်တော်ယောက်ျားရှိမှဆိုပြီးတော့မင်းကအမကတော့ဒါပဲပြောနေကြမလို့ပါဘူးပြောပါဟုတ်ကျွန်တော်ကမက်ဂျူးနဲ့တပုတ်ဟုတ်တယ်ကျွန်တော်တို့အဲ့ဒီကျွန်တော်လုပ်နေတဲ့ program ခေါင်းစဉ်နဲ့ကျွန်တော်တို့တချင်းအစ်တပုတ်လုပ်ဖို့ plan တော့ရှိတယ်ဟာအဲ့ဒါအခုအဲ့တကယ်ဆိုရအောင်မယ်ဟဲ့ဆိုရအောင်တကယ်ကြီးလားတကယ်ကြီးတကယ်ဆိုရအောင်ဘယ်ကိုပဲ train မေးပါဖိုင်တယ်မားမယ်အဲ့တော့အမကိုတချင်းဆိုတင်ပေးဖို့အခုတော့ခေါင်းချောက်တယ်နဲ့တူတယ်နော်အဲ့မတင်ပြီးတော့ဘူးကျွန်တော်မတင်ပြီးတော့ကျွန်တော်မိုးလင်းပေါက်တစ်ခါတင်ပြီးပြီးကြတဲ့ကကျွန်တော်မတင်ပြီးတော့လက်လျှော့လိုက်တာလားအဲလက်တော့မလျှော့သေးပါဘူးလေကောင်းလဲကောင်းလာမှာပေါ့ကောင်းလာနိုင်ပါတယ်ဘာလို့ဆိုတော့ဟိုကိုရီတုံးကလည်းပဲအရင်ပြုတ်ပဲဆောင်တတ်တုံးကဆိုလို့ရှိရင်
တချင်းစုဖို့စင်ကိုတိုက်ရင်တော့မိုက်ကန်ရလူဖြစ်နေတယ်လက်ကိုတစ်ဖက်တလူကန်တာအဲ့လိုမျိုးဆိုတော့လေသူလည်းအဲ့လိုမျိုးတန်ရှင်နေရှိနေလို့ထင်လာပဲလို့နော်အဲ့တော့သူ့ရဲ့စူးစမ်းမှုအပေါ်ကိုတော့ဂုံပြရမှာပေါ့အေးဟုတ်တယ်ဇွဲရတော့ကောင်းတယ်အခုချိန်ကြီးတော့သူစူးစမ်းနေတယ်ပေါ့နော်တချင်းအစ်စ်ပြန်ရေးခိုင်းရတဲ့အချိန်တွေတောင်မှသူစူးစမ်းနေတာ